တောင်တရုတ်ပင်လယ်ပြင်ကရွေလျားလာတဲ့လေပွေလိုင်းတွေနဲ့လေထုမငြိမ်သက်မှုတွေကြောင့်တိုင်းနယ်ပြည်နယ်တွေမှာရှိတဲ့တချို့ဒေသတွေမှာမိုးကြီးတာနဲ့လေပြင်းတိုက်ခတ်တာတွေဖြစ်ပေါ်နိုင်တယ်လို့မိုးစလကအထူးသဖြင့်အနေနဲ့ထုတ်ပြန်ပါတယ်။ထုတ်ပြန်ချက်အရတောင်တရုတ်ပင်လယ်ပြင်ကနေရွေလျားလာတဲ့လေပွေလိုင်းတွေကြောင့်၎င်းကပလီပင်လယ်ပြင်နဲ့ပင်ဂလားပင်လယ်အော်ရိုကလေနွေးတွေနဲ့တရုတ်ပြည်မှာကြီးပေါ်မှာရှိတဲ့လေပြားကြီးရေဝန်းဒေသကရွေလျားလာတဲ့လေအေးတွေတွေ့ဆုံမှုကြောင့်၎င်းကပလီပင်လယ်ပြင်နဲ့ပင်ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာလေထုမငြိမ်မသက်မှုတွေဖြစ်ပေါ်လာနိုင်တာကြောင့်၎င်းနိုဝင်ဘာ6ရက်ကနေ7ရက်အတွင်းချင်းပြည်နယ်စကိုင်းတိုင်းမန္တလေးတိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့နေပြည်တော်မကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းARR တိုင်းရှမ်းပြည်နယ်ရခိုင်ကယားကရင်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေနေရာအနှံ့အပြားမိုးထစ်ချုံရွာပြီးတချို့ဒေသတွေမှာဒေသအလိုက်မိုးကြီးတာနဲ့နေရာကွက်မိုးကြီးတာတွေနဲ့အတူလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်နိုင်တယ်လို့သိရပါတယ်။ဒီအတွက်မိုးသည်ထန်စွာရွာသွန်းတာနဲ့အတူလေပြင်းတိုက်ခတ်တာမိုးထစ်ချုံတာမိုးကြိုးပြက်တာလျှက်စီးလက်တာမိုးသီးကြွေတာလှည့်တပြည့်ရေကြီးတာနဲ့မြေပြိုရာစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်တာကြောင့်ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူတွေအနေနဲ့မြေပြိုမှုအန္တရာယ်မြင့်ငယ်ချောင်းငယ်တွေအနီးမှာနေထိုင်ကြသူတွေအနေနဲ့ရေကြီးရေရှမ်းမှုတွေကိုကြိုတင်သတိပြုရှောင်ရှားနိုင်မှုနဲ့ပြည်ရင်းရေချောင်းသွားလာရင်လေချောင်းပြန်တန်းရေးအနေနဲ့လည်းကြိုတင်သတိပြုနိုင်မှုမိုးစလကသတိပေးထားပါတယ်။